လူစီယောပြောင်းလဲစတဲ့ကုနေနွေမှာတော့တိုင်းပြည်နဲ့သူရရှိထားတဲ့ဒီဘက်သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။သတင်းတွေကတော့ပြည်ဆက်လာပြည်နယ်ရေးအချုပ်ရေးဌာနမှဝင်းစီဝါရောင်းဝယ်သူတူနဲ့သုံးဆွဲသူတူဖန်စီယာမီတဲ့သတင်းအာဆီယံစက်တခွေမှာပခိုင်ကျွော်ဦးစင်တပါကိုကျွော်တွေကနေနှိထုတ်လိုက်တဲ့ကလေနမ်ဆန်မျိုးနဲ့တွေ့ယခုဒီမှာစနေနေ့ထိကိုဗစ်ပိုးကူးစက်ခံရသူ23ဦးထိရှိပါတယ်တွေ့ချွေတနာမှာမွေးစွာရောင်းဝယ်သူတို့နဲ့သုံးဆွဲသူတို့ဖန်ဆီရမိတဲ့တရင်ကိုယခုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တာသမရောတမဟာသစ္စေတေတာမူဆယ်မြို့နယ်ကိုင်းတော်အုပ်စုနောင်ဆိုင်ကျေးဝါနီတွင်ပီယာဆာလော့ဒီနာလေးမူဆယ်မြို့နယ်အုပ်ချုပ်ရေးဌာနဒုမြို့နယ်မူဦးဆောင်နေအမှတ်3တိုက်နယ်ခွဲမှာမွေးစွာရောင်းဝယ်သူတို့နဲ့သုံးဆွဲသူတို့ကိုဖန်ဆီရမိခဲ့ပါတယ်။လိုဝင်မလ17ရက်နေ့မှာပီယာဆာလော့ဒီနာလေးမူဆယ်မြို့နယ်အုပ်ချုပ်ရေးဌာနဒုမြို့နယ်မူဦးဆောင်နေအမှတ်3တိုက်နယ်ခွဲမှာတရားဥပဒေစိုးမိုးလုပ်ငန်းဆောင်ရွက်နေစဉ်နောက်ဆိုင်ကျေးရွာအနီးမှာငွေစီဝါရောင်းဝယ်တဲ့မန်ကန်ကျေးရွာနေမိုင်းလူငယ်အသက်36နှစ်ထံပင်နေစရိပလျင်တွင်ထည့်ထားတဲ့ဘေးဖြူကိုပလီနဲ့အတူငွေစီဝါသုံးပစ္စည်းကရိယာလိုကိုဖန်ဆီရမိခဲ့ပါတယ်။ထို့အပြင်ငွေစီဝါလာရောက်ဝေယူတုံဆွဲတဲ့မိုင်းဆက်ကျေးရွာနေမိုင်းအင်ကြီးအသက်45နှစ်မန်ကန်ကျေးရွာနေမိုင်းထွန်းအောင်အသက်43နှစ်တို့နှုတ်ကိုပါဖန်ဆီရမိခဲ့ပါတယ်။ဝင်းစီဝါနဲ့အတူဖန်ဆီယာမီတဲ့၎င်းတို့အသုံးကိုပလောင်ပြည်နယ်လူမျိုးရေးတပ် PSL တင်ထားတဲ့ဝင်းစီဝါတပ်ဖြတ်ရေးအထူးဥပဒေဖြင့်အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။အာဆီယံစက်တခွေမှာပန်ခါကျေးရွာဦးစင်တပါကိုကျေးရွာတွေကနေနှိထုတ်လိုက်တဲ့တရင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။တားသမလို့တမဟာနေစီရီတာတီဘောမျိုးနဲ့ပန်ခါကျေးရွာအတွင်းတဆွဲနေထိုင်တဲ့အာဆီယံစက်တခွေမှာအော်တိုဘလ17ရက်နေ့မှာပန်ခါကျေးရွာဦးစင်တပါကို DNA တခွေနဲ့အဆက်အသွယ်ရှိတယ်ဆိုပြီးအကြောင်းမဲ့ဆွဆွဲပြောဆိုကကျေးရွာကနေနှိထုတ်ချင်ကိုခံခဲ့ရပါတယ်။ဒီကလေးအော်တိုဘာလမှာလဲအာဆီယံစက်တခွေမှာတီဘောမျိုးနဲ့အုံမှုအုပ်စုအုံမှုရွာမလဲရွာနဲ့ပန်ခါရွာတုံးရွာမှာတားလူမျိုးနဲ့ကိုယ်အိမ်နဲ့ရှမ်းလူမျိုးနဲ့ငါးအိမ်တို့ကိုတီဘောမျိုးနဲ့နေနမိတ်ထဲပြေးပနေတော့ပဲအပြစ်ပိုင်နေထုတ်ချင်မှုခံခဲ့ရပြီးဒေသခံများပန်းဆိုင်တဲ့အိမ်ရဲ့ချမ်းတွေကိုသူတို့တခွေပိုင်မြစီအဖြစ်သိမ်းဆည်းခဲ့ပါတယ်အာဆီယံစက်တခွေဟာလက်လက်ကန်ဆောင်ပြီးအပြစ်မဲ့ဒေသခံပြည်သူလူထုတွေကိုမတရားနှိထုတ်ခဲ့မှုကြောင့်တီဘောမျိုးနဲ့အတွေ့ထွက်သွားခဲ့ရတဲ့အရက်သားပြည်သူအိမ်14အိမ်ရှိခဲ့ပြီဖြစ်ပါတယ်။ယခုလမှာလေဦးစင်တပါးကိုရွေချက်ရှိရှိဆွဆွဲပြီးကြေးရွာမှာနှိထုတ်ခဲ့ပြန်ပါတယ်။နမ်ဆန်မျိုးနဲ့အတွေ့ယခုနိုဝင်ဘာလ12ရက်နေ့ထိကိုဗစ်ပိုးကူးစက်ခံရသူ23ဦးထိရှိလာတဲ့တဲ့ကိုနောက်ဆုံးတစ်ပုဒ်အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။တားသမရတမဟာနေစရိကနမ်ဆန်မျိုးနယ်တွင်ယခုနိုဝင်ဘာလ10ရက်နေ့မှ12ရက်နေ့ထိကိုဗစ်ကူးစက်ခံထားရသူ23ဦးထိရှိလာပြီဖြစ်ပါတယ်။နမ်ဆန်မျိုးပေါ်တွာလာနေကြတဲ့ဒေသခံတွေကို RDT test kit ဖြင့်စစ်ဆေးကြည့်ရာနိုဝင်ဘာလ2ရက်နေ့တွင်4ဦး5ရက်နေ့တွင်2ဦး10ရက်နေ့တွင်5ဦး17ရက်နေ့တွင်12ဦး12ရက်နေ့တွင်2ဦးစုစုပေါင်းကိုဗစ်ပိုးတွေ့လူနာ23ဦးထိရှိလာပြီဖြစ်ပါတယ်။ကိုဗစ်ပိုးကူးစက်ခံထားရတဲ့လူနာတွေဟာကွန်ဟဲကျေးရွာမှ2ဦး၊မမရက်ကွက်မှ3ဦး၊တောင်ကျော်ကျေးရွာမှ3ဦး၊ဇီယန်ကြီးကျေးရွာမှ2ဦးဘန်ကောက်ကျေးရွာမှ2ဦး၊မန်လုံကျေးရွာမှ2ဦး၊မန်နောက်ကျေးရွာမှ2ဦး၊မင်္ဂလာရက်ကွက်မှ2ဦး၊နဂပြန်လက်ဖက်6ဆက်ရုံမှ2ဦး၊မန်လွယ်အောက်ရွာကတန်ဃာရတပါးနဲ့အခြားကျေးရွာမှ6ဦးထံကိုဗစ်ပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။မန်ရည်မြို့မှာလည်းမန်ရည်အထက်ကအကြောင်းမှ9ဦး၊ဟိုရအထက်ကအကြောင်းမှ9ဦး၊အာလကအကြောင်းမှ2ဦး၊မူလွန်အကြောင်းမှ2ဦး၊အာမကနေအကြောင်းမှ10ဦးနဲ့ကျောင်းဆရာမှ2ဦး၊လူဝင်မလ10ရက်နေ့တရက်အတွင်းကိုဗစ်ကူးစက်ခံရတဲ့လူနာစုပေါင်း26ဦးထိရှိခဲ့ပါတယ်။နမ်ဆန်မြို့နယ်မှာယခုနိုဝင်ဘာလ12ရက်နေ့ထိတည်ဆုံသူ3ဦးကူးစက်ခံရသူ20ကျော်စုစုပေါင်းပိုကူးစက်ခံရသူ300ထိရှိပြီးမိုင်ရဲမြို့မှာလည်းနိုဝင်ဘာလ10ရက်နေ့မှာ10ရက်နေ့ထိတည်ဆုံသူ6ဦးစုစုပေါင်းကူးစက်ခံရသူ364ထိရှိလာပြီးဖြစ်ပါတယ်။ဒီကနေ့သင်ဆက်ပေးသွားတဲ့တရားတော့ဒီလောက်ပါပဲ။ကြည့်ရှုနားဆင်ပေးကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှပြန်ကျမ်းမာရှိမှကြပါစေရှင်။ကျမလူလာညိုပါ